เนาะพยาคนไหนบ่เหลียวจังบ่ารู้แล้วสรอกพ้นมาบอกแล้วแล้วเล่นจิ้มบ่รู้เลยกูบ่ายอมซุมมาจังเนาะสรอกจูไปแล้วพยาคนไหนบ่เหลียวจังเนาะเล่นจิ้มบ่รู้แล้วก็แล้วกันมาจนเราตั้งใจมาเลยมาเกเล่นจิ้มจ้ะเหรอล่ะจิ้มเลยเนาะบ่ารู้กันแล้วสรอกบ่รู้เล่นจิ้มอ่ะแล้วสรอกကျွန်တော်တို့ပြားသခင်အနေနဲ့ကျွန်တော်တို့သိနေမြင်နေကြားနေရဆိုတာကျွန်တော်တို့အခုကိုပြန်သတိပေးဖို့လိုတယ်ပြားသခင်ဒီမှာတောင်းတတတ်ဖို့လိုတယ်ပြားသခင်ငမ်းမှုဖို့လိုတယ်ပြားသခင်လိုတော်နေစဉ်ရှာမင်းနေဖို့လိုတယ်ပြားသခင်လိုတိုင်းခြင်းကိုဘုရားဝန်နဲ့မွေးလို့ကျင်တာဟုတ်ဘုရားဝန်နဲ့မွေးလို့ကျင်တာဘုရားတောင်းတတ်ခြင်းတစ်ခုလည်းပဲမဟုတ်ဘဲနဲ့သွားလာနေနေစေဝင်မှာရှိနေဘုရားသခင်ဒီကိစ္စမှာဘုရားသခင်လိုတော်ဘယ်လိုရှိလဲသိပြီးတော့လုံးမဲ့လိုက်နေတာအဲ့တော့ဘုရားသခင်သိနေမြင်နေတာကြားနေတာကိုကျွန်တော်မေ့သွားရင်လေဘုရားသခင်လိုတိုင်းလုံးခုတော့တခါကျတော့လွတ်သွားတယ်လေဘုရားသခင်မတောင်းတောင်းတတဲ့နှလုံးသားမရှိရင်လေလွတ်သွားတယ်ပြန်နေတယ်မှာပဲကျွန်တော်ဘုရားသခင်လိုတော့ဘာမှမသိဘူးလားသိချင်သေးမရှိရင်မသိရဘူးသိချင်သေးရှင်ဘုရားသခင်ပေါ်ပြမယ်ယေရှုပြုမယ်လို့ပြောတာပြီးသားရှိတယ်ကျွန်တော်တို့လေ့ကျင့်ခန်းလုပ်တယ်ဆိုတဲ့အတိုင်းပဲเนาะအလုံးကဖြစ်တတ်ပါတယ်ကျွန်တော်လေ့ကျင့်ခန်းပတိရလုပ်တတ်တယ်ဆိုရင်ကျွန်တော်တို့အိတ်ထလုပ်တယ်เนาะကျွန်တော်လည်းဘိုင်လေးကြားပါတယ်ဆိုပြီးတော့အိတ်ထလုပ်တယ်အဲ၂ရက်၃ရက်ပြီးသွားရင်ကျွန်တော်ကြောက်သွားတာပဲလားအဲ့တော့ကျွန်တော်ဘုရားဝန်နဲ့ငွေရောခြင်းနဲ့ပတ်သက်ပြီးကျွန်တော်အကောင့်ထဲမှာတောင်းရောက်ရောက်နေတယ်ဆင်ခြင်မှုရှိရတယ်။အဲကျွန်တော်မြန်မာနိုင်ငံမှာရောက်နေတဲ့ချိန်မှာလည်းတိစောပြကျွန်တော်ဖုန်းဆက်တဲ့ကောင်ကဆရာမြန်မာနိုင်ငံတွေ့ခဲ့တဲ့ကောင်ကိုဟောပလိုက်ဆိုပြီးပြောတာ။တော့တာလာတော့လာတော့မှာပါလား။ကျွန်တော်မြန်မာနိုင်ငံတွေ့ခဲ့တဲ့ကောင်တို့ဟောဖို့တော့စီစဉ်မရှိပါဘူး။ဒါပေမဲ့လည်းအာမြန်မာနိုင်ငံမှာရောက်နေတော့ကျွန်တော်တခုပြောသခင်ပေါ်ပြတဲ့ခံစားရတဲ့အရာလေးတခုရှိတယ်။ကျွန်တော်တမန်ကျွန်တော်ကျွန်တော်အကြောင်းတစ်ခုကိုကျွန်တော်စဉ်းစားနေတယ်။ဘယ်အရာလဲဆိုတော့တိမောသေးမှာပါတဲ့အရာဟုတ်လား။ဖျားဖို့နိုင်ငွေလျော်ရောင်ဆောင်ရွက်ဖျားဖို့ငွေလျော်ခြင်းတစ်ခုကိုငင်းပယ်တော့ဆိုဖြစ်ကြလိမ့်မယ်။နာကက်ကာလာမှာဒီကောနော်။နောက်ကာလာမှာလို့တော့၃နဲ့တိတိမှာတိတိ၃အငယ်လေးနဲ့၅ကောနော်ဆုံးပိုင်းလေးမှာပါတယ်နော်။သစ္စာကိုဖျက်တဲ့တော်သူတတိပေးခြင်းကိုမခံတော်သူမာမာနာနဲ့ယဉ်မှုတော်သူဖျားသခင်ကိုနှစ်သက်သည့်ထက်ကာမဂုဏ်ခံစားခြင်းကိုသာ၍နှစ်သက်တော်သူဖျားဖို့နိုင်ငွေလျော်ရောင်ဆောင်ရွက်ငွေလျော်ခြင်းတကူကိုငင်းပယ်တော်သူဖြစ်ကြလိမ့်မယ်။အဲဒီစကားလုံးကျွန်တော်ဆက်လိုက်ပါတယ်ပဲလေဘောနော်။ဘုရားကို၌ငွေလျော်ရောင်ဆောင်ရေးငွေလျော်ခြင်းတကူကိုငင်းပယ်မယ်လို့ပြောတဲ့ခါမှာအဲအင်္ဂလိပ်လိုကတော့ take the form of godliness ဘုရားရဲ့ယုံကြည်ခြင်းဆိုင်တဲ့ form ပုံစံရှိတယ်။ဒါပေမဲ့ဒီနိုင်တဲ့ power of the godliness တကယ် power ညင်းပယ်။အဲ့ဒီကကျွန်တော်ဘယ်ရောက်သွားလဲဆိုတော့ကျွန်တော်စသောဆိုင်တကူရောက်တဲ့ခါမှာရုပ်ပြချောချင်းချင်းနားလေသွားတယ်။အဲ့တော့အဲ့ဒါခါကြအောင်ပါဆရာရှိတယ်နော်ဆက်ထမှာနှလုံးသားထဲမှာနှုတ်ကပတ်တော့ရှိရင်ကျွန်တော်တို့ဖဲနေမှာမဆိုနှုတ်ကပတ်တော့ပြန်ချားရတတ်တယ်ဆိုတာဒါလည်းရှိတယ်။ဘာလဲဆိုတော့ဘာတွေ့လဲဆိုနိုင်ရန်ဘုံမှာဖြာနဲ့လုပ်ထားတဲ့ဂီတာပုံကျွန်တော်တွေ့တယ်။ပြောမှလည်းဖြာနဲ့လုပ်ထားတဲ့ဒရမ်ပုံတွေပါရှိတယ်။သူဖြာနဲ့လုပ်ထားတဲ့ဆက်ဆိုဖုန်းပုံလည်းရှိတယ်။ပုံစံကတော့ဂီတာပဲ။ပုံစံကတော့ဒရမ်ပဲ။ဒါတော့သွားတိကျတန်ပြီမလားဆိုတော့ဘာလဲလဲဖြာနဲ့လုပ်ထားတာ။ပုံစံရှိတယ်ဒါပေမဲ့သူ့ရဲ့တကယ်အစွမ်းရှိလားဆိုတော့မရှိဘူး။ပုံစံရှိတယ်အဲ့တော့ကျွန်တော်ပြောင်းနေမွေးလျော်ဆောင်ဆောင်ပြောင်းမွေးလျော်မွေးလျော်ခြင်းတကူငင်းပယ်မယ်ဆိုဒီသဘောပဲလားတကယ်ကြည့်လိုက်ပုံစံရှိတယ်ဒါပေမဲ့ဒီမှာအစွမ်းတကူမရှိဘူးကျွန်တော်တို့တွေ့ဟုတ်ချင်းဆိုရည်လားပုံစံကဘာလို့ရလဲဒါပေမဲ့တက်ထွက်လာတော့ဒါပေမဲ့တီးနေတာကတက်ထွက်လာတော့ပုံစံရှိတယ်အဲ့တော့ကျွန်တော်ပြောင်းနေမွေးလျော်ဒီကိစ္စပဲကျွန်တော်မြင်စေကျွန်တော်တို့တွေအားလုံးလည်းပုံစံရှိလားဆိုရှိတယ်ကျွန်တော်တို့အားလုံးကျမ်းစာဖတ်တယ်ဒီလိုကတနည်းနည်းနဲ့စူဝေးတယ်ချင်းမချင်းတချင်းဆိုတယ်ဆင်ကျင်တယ်ဒါပေမဲ့အဲ့မှာကျွန်တော်တို့တကယ်မေတ္တာရှိလားဆိုကျွန်တော်ပြန်ပြီးတော့ဆင်ကျင်ပြီးအဲ့ဆင်ကျင်ပြီးရာကနေပြီးတော့ဒီအပေါင်းချမ်းခန်းကြီးလေးမှာပါတဲ့အဖြစ်ပြက်ကလေးကျွန်တော်ပြန်ပြီးနောက်တစ်ခေါက်ဖတ်ဆင်ကျင်ဖို့ရန်အတွက်ကျွန်တော်ပြန်ပြီးတော့ဆင်းသွင်းပြရတယ်ဒီကနေ့ကျွန်တော်ဖတ်ပြီးဝေမျှခြင်းဖြစ်တယ်ခဏလောက်စီကောင်းရအောင်ဖတ်ပါဗျာကရရှင်ကိုမျှော်လင့်ပါတယ်ကရရှင်ထန်လိုက်တာလည်းမျှော်လင့်ပါတယ်ဒီနှုတ်ဘတရားတော်ဒီကရရှင်နှုတ်ဘတရားတော်ဖြစ်ပါတယ်ကရရှင်ကိုရတိုင်းမြောက်စီတိုင်းနှလုံးသားထဲထိတိုင်အောင်ဆက်သွယ်ပေးသနာတော်မူပါဒါကျွန်တော်မျိုးကိုအသုံးပြုပါပါဘုရားခင်အသုံးပြုပါယုတ်ရှာတွေးဖို့ချမ်းစီခံစားချက်ဘုရင်တော်ဘုရားလိုရှိသည့်အတိုင်းစေစားတော်မူပါကရရှင်ဆက်ထဲလိုလုံးလုံးအံ့နာပါကြမီနာမနှလုံးသားများကိုရှင်ထွန်ရက်ပါယေရှုတင်နေကိုရောဤအချိန်တိုင်းဒီကိုရှင်ရှိတော်နဲ့ကိုရှင်မြင့်သက်တော်တာလို့လေထာဝရကာလမှာအကျိုးဖြစ်စေဖို့အချိန်တိုင်းဖြစ်စေဖို့ကိုရှင်တန်နိုင်ပါတယ်ကျော်ပါယေရှုနာမနဲ့ဆက်ကစတော်မူ၏အမေအဲ့တော့ဇလန်းလေးကတော့ကျွန်တော်တို့သိတယ်အားလုံးသိတဲ့အတိုင်းပဲ
ဒီနော်ခုနကဖတ်သွားသေးတယ်เนาะခန်းကြီးလေးပေါင်းကျောင်းခန်းကြီးလေးငယ်တိကနေခုနကဘယ်နဲ့ကူကြောင်းလဲဆိုတော့ကိုင်းနားနဲ့ပါပီလာကြောင်းအချိန်တည်းကဘယ်လိုချိန်လဲဆိုတော့အားနေဝအပြစ်ကျူးလို့မိကတာပြစ်ကျူးလို့မိသွားလို့ပရမဟောဆုံးသူတို့ဝုတ်ပြူကိုယ်ပဲကိုရအတူလာတဲ့အချိန်အဒီဇလန်လေးမှာအဒီဇလန်ဖတ်ရင်လည်းကျွန်တော်စဉ်းစားဒီဇလန်ကိုဘယ်လိုမျိုးကောင်းစဉ်ပေးရင်ကောင်းလို့ပေါ
ဒါတော့မတင်အောင်နေကြုံဆရာမင်္ဂလာဆောင်အနည်းလွယ်လို့မဖြစ်ဘူးပဲပြောနေတာဟုတ်လားဆရာနဲ့ဒီအကြောင်းမဲ့ခေါ်ရရောက်နေလားမသိပါဘူးဆိုပြလားဒါမျိုးတော့ကျွန်တော်မတင်သေးဒီနေ့မှလွယ်လို့မဖြစ်ဘူးကိုင်းရတဲ့အာဘီလာအတူတကွာဖျားဆုံးဝုပြုကိုကိုလာတယ်အချိန်စေးတဲ့အခါမှာအတူတူဝုပြုကိုကသူတို့ပူဇော်သက်ကအတီးတီးကိုယူပြီးလာတယ်နှစ်ယောက်လုံးအချိန်တစ်ချိန်ထဲမှာလာတယ်ဒီမှာနှစ်ပါးမွေးတဲ့သားအတူတူပဲဖျားတစ်ပါးလေးကိုပဲတိုင်တိုင်ပြီးလာပြီးပူဇော်တယ်ဘာဖြစ်သွားလဲဆိုတော့ဒါပေမဲ့တယောက်ရဲ့ဒါတော့တကောက်ပြရတဲ့အတိမပြပြီးနောက်တစ်ယောက်ပြသောတကောက်ပြရတဲ့အတိမပြပြီးကျောင်းကပြရတဲ့ပမာဏပြည့်ကြရတယ်ကိုင်းနာကပြရတဲ့ပမာဏပြည့်ကြအောင်ခံရအောင်အဲကျွန်တော်တို့ရောကျွန်တော်လည်းဒီကနေ့အားလုံးအတူတူဒီမှာလာတယ်အတူတူချိန်မှန်းတခြင်းလေဆိုတယ်တယောက်ချက်တူစင်ရယ်အပြန်သွားရင်ရောကျွန်တော်တို့အားလုံးအတူတူပဲပြရတဲ့ပမာဏပြည့်ကြအောင်ခံရမလားအဲ့လိုဖြစ်စေခြင်းလဲဒါမဲ့ဖြစ်လေးဖြစ်တာရှိနိုင်တာကကာယနာနဲ့အာဘီလာလိုပဲတချို့တွေကတော့ပြတဲ့ပမာဏပြည့်တကယ်ခံရတယ်တချို့တွေကပြတဲ့ခံပမာဏပြည့်တော့မခံရတဲ့အခြေအနေဖြစ်ကောင်းဖြစ်ရတယ်။ဟောကာယနာဘာလွဲနေလဲကျွန်တော်စဉ်းစားတယ်ကာယနာဘာလွဲလဲကျွန်တော်မလွဲဘူးကျွန်တော်ဘယ်နှစ်ယောက်ဒီထဲမှာကာယနာဖြစ်နေလဲဘယ်နှစ်ယောက်ကိုကျွန်တော်ဒီနေ့အားလုံးကိုလို့ရင်ဘယ်သူမှအကျိုးမဲ့မလို့ချင်ဘူးမရရအောင်ဘုပ္ပေဘုပ္ပေရဲ့အတိုင်းပဲဘုပ္ပေချင်းအကျိုးစီးပွားတော့တကယ်ကံကျင်ပါပဲ။ဒါမို့တွေးရောတွေးမိလားကျွန်တော်တို့ပုံမှန်ဖြစ်နေပြီလားယင်။ပုံမှန်တိုင်းဘုပ္ပေကိုပဲပြီးတော့လည်းပြီးသွားတာပဲလား။ဖြစ်တတ်ပါရဲ့ကျွန်တော်တို့ကျွန်တော်ချင်းချင်းကပြောလို့ကျွန်တော်တို့ဘာဖြစ်လာလဲဆိုတော့ကျွန်တော်ဘုပ္ပေကိုချင်းကအပတ်စင်လာတဲ့ drama ဇာတ်လမ်းရှိလို့ဖြစ်လာတယ်။နော်။ပတ်စင်လာတော့လည်းကြည့်လက်စားပဲဇာတ်လမ်းကြည့်နေကြတယ်။ဘာပါလဲသချင်းဆိုတဲ့အတန်းတကန်းပါလေအဲဒီလိုကလည်းအော်ပြီးအကုန်လုံးတို့ကသချင်းဆိုတဲ့ခန္ဓာခန့်ပါအကုန်လုံးဆိုကြအဲ့ဒီခန့်လောက်ရောက်ရေးချင်ရတော့အဲ့လိုမကောင်းဘူးနော်ပြီးတော့ဘာခန့်လာလဲဆိုစဘာအရှိရီဘုရဲ့ခန္ဓာခန့်ရောက်လာတယ်အဲ့ဒီခန္ဓာရောက်လာတော့ဘာလို့ဆိုတော့စဉ်းနေပါတော့ဘာလို့စဘာအရန်ရှိရီဘုကိုလည်းဝင်ပြောတော့ဒီချိန်မှာထပ်ပြောရရမှာမဟုတ်လားစမ်းသတင်းတို့မဟုတ်တော့လေဒီလိုခေတ်ဆက်ချက်ထပ်ပြောရတယ်မရပါဘူးအဲ့ချာအဲ့တော့ခါကျရင်ဒါကအသိဉာဏ်သားပဲကောင်ဆရာလေးဘက်ကလည်းဖြစ်တတ်ပါတယ်ပတ်စင်ပြောလာရတဲ့အခါမှာတခါကျရင်ကျွန်တော်ကိုယ်တိုင်ကဒီအချိန်မှာဝန်ခံခြင်းလည်းဖြစ်နေတယ်လားတခါကျရင်ဘာနဲ့တူလဲဆိုကျွန်တော်တို့ပြန်အပတ်စင်ပြောင်းလာတော့လေမထောက်အောင်လည်းပြင်ရတယ်ဟလားတခါကျရင်လူစိတ်ဝင်စားအောင်လည်းလုပ်ရတယ်ဆိုတော့တခါကျဘလို့ဖြစ်လာလဲဆိုတော့ကျွန်တော်တို့ဒီအချိန်မှာအပတ်စင်စောင့်ဝဲပြရလို့လာတယ်ကိုပြင်ကအလွတ်ချက်လာတာလေးဟလားအဲဒါကြောင့်ဟောကောင်လည်းစောင့်ဝဲစစ်တဲ့ဆရာဆရာမိုက်လို့ကိုယ်စိတ်လည်းခံစားရတာတခါတော့ဘာဖြစ်လဲဆိုတော့ပြောတဲ့ဆရာလည်းနှုတ်ကပတ်တော့မပြောနောက်တော့လည်းသူကလည်းနှုတ်ကပတ်တော့ဒီတခါပြားစက်ဘလို့ဖြစ်ပြီးကျွန်တော်ဘာဖြစ်လဲဆိုတော့ပုံစံတော့ရှိတယ်ဒီတန်းမှာအနှစ်သာရရေပျောက်လာနိုင်ကျနော်ပါလေကျွန်တော်တို့တစ်ဖက်လည်းပြတာမဟုတ်ကျွန်တော်နှစ်ဖက်လုံးမှာခါရပြတယ်ကျွန်တော်ဒီခေတ်ကပါမယ်ဟုတ်တယ်ကျွန်တော်တို့အသိဉာဏ်တွေကျွန်တော်များတို့ကတော့စာလောင်ရတယ်ဒါပေမဲ့ကျွေးနိုင်တဲ့ဆရာတွေလည်းနေပါမှုရှိတယ်ခါကြကျွေးနိုင်တဲ့ဆရာရှိမယ်အသိဉာဏ်တွေစိတ်ဝင်တော့အဲ့တော့ကျွန်တော်အများကြီးဗာဖြစ်နေလဲဆိုတော့ဟိုပုံစံရှိပြီးပြောင်းတော့အဲ့တော့ကိုင်းနဲ့အာဘီလာမှလို့ဟုတ်လားအပြန်သာပြန်သွားဘာအကျိုးမှမရှိဘူးဘုပြုကိုယ့်အခြေအနေဘာအထိတ်လို့မရှိဘူးကျွန်တော်ပြောဆိုတော့ဘာမှတင်ကြံမှုမရှိဘူးတိတ်ပဲရှိလို့ပြောတဲ့ကောင်ပါပြန်သွားလည်းဘာမှတင်ကြံမှုမရှိဘူးနောက်တစ်ပတ်လည်းအရင်တိုင်းပဲဟုတ်ပါတယ်ဒီလိုင်းမျိုးဆိုကျွန်တော်တင်ရမယ်အဲ့တော့ဒါတဘောကဘာလဲဒီကျွန်တော်ကာယနာနဲ့ဒီကောင်နဲ့ကျွန်တော်ဒီကနေ့ကာယနာကိုဖြစ်နေတာအားဖြင့်လာလိမ့်မယ်ကျွန်တော်ကဒီမှာကာယနာမျိုးဖြစ်ကြတယ်ဒီကျွန်တော်မျိုးဖြစ်ကြတယ်ဒါပေမဲ့တော်တော်များများချိန်ပါလေကျွန်တော်ကိုကျွန်တော်လေးဘာကာယနာနဲ့ဒီလိုလဲလို့ခံစားနေတယ်ဒီမှာဘယ်နည်းလို့ခံစားမိလဲတော့မသိဘူးဟုတ်လားငါ့ကိုဆိုဖျားသခင်ရဲ့မျက်နှာတောင်မပြေးဘူးသူ့ရမ်းလာတာ Okay ဒီကနေ့ကျွန်တော်တို့ကြည့်မယ်ဒီမှာကာယနာကိုပြောသွားတယ်အားဖြင့်ကဘယ်လိုမှန်းနေလဲသိကြလားဒီမှာနော်ကျွန်တော်တကယ်လူချင်းတယ်ကျွန်တော်တကယ်ပြည့်မဲ့ရအောင်ပဲကျွန်တော်တို့ပြောင်းရင်ပြည့်မဲ့ရအောင်ကျွန်တော်အားလုံးပြောင်းနေကျွန်တော်အဲ့တော့ဆရာအများစုကတော့ကာယနာနဲ့အာဘီလာရဲ့ဇလံကိုဖတ်ပြတဲ့အခါမှာဘာလွဲလဲကာယနာဘာလွဲနေလဲလို့ပြောလဲဆိုရင်ကာယနာရစ်ပူဆိုတာသူပုံစံပူဆိုတဲ့ရစ်လွဲနေတယ်လို့အများသောဖြစ်တော့ပူဆိုတဲ့ပစ္စည်းလွဲနေတယ်လို့ပြောတယ်ဖြစ်နိုင်ပါတယ်ဒီကိစ္စကိုကျွန်တော်ပြီးတဲ့အခါမှာဆက်သွားမယ်လားပူဆိုတဲ့ပစ္စည်းလွဲဆိုပြောချင်တဲ့သဘောကတော့အာဘီလာသူ့ပူဆိုတဲ့ကာယနာမြေသိနဲ့ပူဆိုတဲ့အဲ့ဒါကြောင့်ကိုင်းနာမြေဘူးအတင်းနဲ့ပူဇော်ရတာတော့မရဘူးလို့ဒီလောက်ပဲကျွန်တော်ဒီဖြေတဲ့တမာကျသာပြီးဆက်လိုက်လေးလာတဲ့အခါမှာတကင်းရှုသိုးတဲ့ငယ်ဖြစ်ပြောတယ်
ตัวนี้ปูโซจิตัวนี้ตัวนี้อาเปปูโซเลยตามาเปลี่ยนโลจิชิโหดได้ตัวเราคอมไบด์ปูโซเนี่ยแม่นายเนี่ยแต่ไม่จริงไอ้มาไอ้ที่เราที่แกเราเต็มจริงนะจริงหมดทุกคนเต็มหมดจริงเนาะป่ะกันนี่จะกันนี่เลยไปได้จริงมาถ้าไม่ชื่อเนี่ยกูก็ไปโลกาอีนาโหแม่นาตามาเป็นไปโลกาอาไปลาโหบาโลประมาณนั้นไปเลยล่ะเลยกูก็ใช่จริงเนาะจังน่ะไปไอ้หลุดเลยเราชื่อเนาะแต่กันจะไม่ปากปากเลยไอ้หลุดเลยปากปากเลย กายนาประกาศชีเรยูกาสกายุประกาศเรบาเดเรถ้าใจเส้นได้ละอ๋อกูรู้ความคิดเราเลยบาเดเรเมโกชีเรยูตาจะเอาออกมาเลยยาตุเกี่ยวเมโกมีระเอาออกมาเลยวุ้นยันว่าตุนเตนว่าเสียไปบ้างเป็นพิเศษเสียไปเลยตอนนั้นสองวินเดียจะมาลูกว่าพิเศษใช่ไหมทาวิทำมาสองดูครูน้ำมันมาชิลูกทางไหนครูเราไปเปล่าว่าเลยตัวก็ไม่เอาไปครูเราไปตัววิ่งกับเจ้าไม่เอาไปครูเราไปไปกูจะพิจารณาเลยไอ้ที่มาตอนนี้ยังอยู่ที่เล่นไม่ตัวเขาเพราะเราทำมาจะน่าเป็นการเมโกนี่
no wun yin no ubi se sia pye de sia pye de ta ke tin mi na ne sia pye de pogo pye de ana ma shi de atu shi de tin mi na ne pogo pye de na ma ya lo chano lo a chin chin time ma chano lo ne su ni time lo ya de chano lo wun yin no paw pya de ya chano lo sin pyo na de lo di ma shi ne nyi ku ma lo le wun yin no pyo lo chano lo sin pyan mi khan ywa ma ya le shi de a lo wun yin no a lo na tu ni ta pyo na pye de ပါလေကျွန်တော်နားမလည်ဘူးပြပါပြလို့လေကိုတော့ကျွန်တော်နည်းနည်းပဲကြည့်တဲ့အခါမှာဒီဟေပြောဥပါဒ်ကတန်ကြီးစက်တင်မှာတော့ဘယ်လိုပေါ်ပြတယ်လဲဆိုတော့ဘယ်လိုပေါ်ပြလဲခန်းကြီးစက်တင်ငယ်လေးမှာအဘိဓာတိတဲ့ကာယနာကုသိုလ်ရဲ့တာပြည့်မြတ်တော်ရဲ့ကိုယုံကြည်ခြင်းအပြင်ဘုရားခင်ဟာကုသိုလ်ဤထို့သောသောရဲ့ကိုကုသိုလ်၍မိမိတောင်းမတ်တိဟုတတ်တေခံတော်မူခြင်းကိုရလေ အဘယ်သို့နိဂုံကသူတို့ကိုဖျားသခင်ဒီလက်ခံတော်မူဤသူပြည့်အာဘိလာဒီတည်လွန်တော်လဲယခုပင်တရားဟောသည်အာဘိလာဘာလဲကုသိုလ်တော်လဲယုံကြည်ခြင်းနဲ့ကုသိုလ်တယ်တနည်းအားဖြင့်ကာယနာမှာဘာမရှိဘူးလဲဆိုတော့ယုံကြည်ခြင်းမရှိဘူးဘယ်သူကမှရှိလဲဆိုတော့အာဘိလာကယုံကြည်ခြင်းရှိတယ်ကာယနာကယုံကြည်ခြင်းမရှိဘူးဆိုတဲ့ဘောပြောတယ်ခန်းငယ်6မှာတက်ပြီးရေးတယ်ယုံကြည်ခြင်းမရှိရင် ဖျားသခင်ဤစိတ်တော်နဲ့မတွေ့နိုင်အကြောင်းကဖျားသခင်အတန်တော်ဆုံးချင်းကတ်တော်သူသည်ဖျားသခင်ရှေ့တော်မူသည်ကိုလည်းကိုယ်တော်ကိုရှာတော်သူကအကျိုးပေးတော်မူသည်ကိုလည်းယုံကြည်ရမည်တန်းဆုံးရှာတော်သူကတော့အေးအဲ့တော့ဒီနေရာမှာအဓိကတော့ဖျားသခင်စိတ်တော်နဲ့တွေ့ဖို့ပေါ့အာဘိလာကဖျားသခင်စိတ်တော်နဲ့တွေ့သွားတယ်အကာယနာကဖျားသခင်စိတ်တော်နဲ့မတွေ့ဘူးကျွန်တော်ဖျားသခင်စိတ်တော်နဲ့တွေ့ခြင်းလားတ
띠와래 에이 와 쭈야래 ပြောင်းလို့အော်ရုံးတဲ့ပြဿနာပြည်ညမှာအများကြီးစဉ်းစားရှိတယ်ဖျားသခင်ကမျက်နှာလေးရတယ်ပြောတယ်ဘာလို့ချက်ချင်းတွေပါလားစရတဲ့ကတမန်တဲ့နာစရတဲ့ကဒီတဘောလေးကိုပေါ်ပြလာတာတခုရှိတာပါလဲဆိုတော့ဖျားသခင်ရဲ့စိတ်တော်နဲ့တွေ့သွားပြီကျွန်တော်တည်းတည်းရှိရတယ်ဒီကောင်ကြတော့ကျွန်တော်ပြောခဲ့ဘူးသလိုကျွန်တော်ထာဝရကာလမှာရှင်သန်တော့ပုဂ္ဂိုလ်တွေတယ်ဒီမှာလေးတို့နှစ်တရာဘယ်လောက်ကြာမှာ
ကျွန်တော်ကဘာလို့ဖတ်ရလဲခံထားရလဲခံထားရလဲတော်တော်များများတယ်အဲ့ဒါဆိုတော့ငါယုံကြည်သွားရပါလို့ဒါမင်းရတယ်ဟိုကမင်းရတယ်အဲ့ဒီကိစ္စကြောင့်သွားမယ်ဒါကဘယ်နည်းပြောလဲကာယနဲ့တူပဲပေါ်ပြောရတယ်အဲ့တော့ဒီမှာပါရတဲ့ကိုဒီချက်ပြတော့ကျွန်တော်အားလုံးကိုတကယ်သိစေချင်တယ်ယုံကြည်ခြင်းမရှိရင်ဖျားခင်ရှိတော်မူသည်ကိုလည်းကောင်းကိုရောကိုရှာတော်သူကအကျိုးပေးတော်မူသည်ကိုလည်းကောင်းယုံကြည်ရမယ
ชื่อยอมดีกูละก็กูเราชาแล้วตัวอะจูปี้ลงดีกูเราเนี่ยเจอเราชงละกว่ากูพี่ป่ะเจ้าเจอเราอะไรขนาดเราตัวกูพี่ป่ะยอมละพี่อะคงจะน้องได้ชิมนะเราอย่างกูพี่อีมาเนี่ยนะแต่เราไม่เอาตัวเป็นเจ้าเราเปรี้ยวๆคนนี้ตัวพี่อะเนี่ยเป็นไรกูพี่ยังไงดูพี่อะแต่ชิมนะเราอยู่มาเลยนะพี่อะคนนี้ปัตตานีนะไม่อยู่เลยไม่ใช่เด็ก ถ้าเรื่องชาดีก็ไม่จะนอนถ้าเรื่องชาจะงูบีกูกันเนี่ยก็เพื่อนจะนอนจูบีมันรออยู่ครับเอ็งนักคุยอยู่ถ้าเรื่องสิ่งนั้นคุยเรื่องอะไรปุ๊บ
ုံမှန်တန်းဒီထဲလာနေကျွန်တော်အမြဲတမ်းစိတ်ကုန်နေမတွေ့နေတာပါတော့အဲ့တော့မယုံနိုင်ဘူးဖြစ်နေတဲ့ကောင်စိတ်ကုန်နေမတွေ့နိုင်ဘူးဖြစ်နေတယ်။နှစ်ခုဘာလဲဗာလဲဖျောက်ခင်ရှိတော်မူဒီကိုလည်းကောင်ကိုရောကိုရှာတော်သူကအကျိုးပေးတော့တာအတူမဲ့တော့ဖျားရှိတာရောပဲအကျိုးပေးတာကိုယုံကိုယ်နဲ့ပြောတယ်။တသက်ကလည်းပြန်ပြန်အကျိုးပေးမယ်လို့ပြောပြတာလား။အမေအမေဟုတ်ပြီ။အဲ့ဒီတော့ကျွန်တော်ဒါနဲ့ကဘောတဲ့တိုင်းလေးနဲ့ကျွန်တော်ပြန်ပြီးချက်ပြီးဆက်ဆက်ကိုင်းတော့မှယုံကြည်ရှိလား။ကမ္ဘာကျန်တာပြောရအာဘီလာမှာယုံကြည်ရှိတယ်တဲ့။ကိုင်းနာမှာမရှိဘူးလို့ပြောတယ်။အဲ့တော့ဟာကိုင်းနာဖျားသိမ်းရှိတာမယုံဘူးလား။ယုံတယ်။ယုံ။ဘယ်လိုလိုပဲသူကြည့်ရတာနော်။ဘာလို့သူတွေ့လဲတွေ့နေရတာဘယ်လိုပဲဆိုကြတွေ့တော့တွေ့ရအောင်ပေါ့ကြည့်လိုက်။တန်ဒီပါချားနေပုံစံစကားတွေပဲပြောတာအောင်နော်။ပြီးတော့ဖျားသိမ်းအကျိုးရမှာဘောယုံလား။ကိုင်းနာသူ့မျက်နှာမပေးရတာမှမျက်နှာတွေပျက်သွားတယ်။အတော်တော်ရုပ်တရက်စဉ်းစားရဟာကုကုကုလွဲနေပြီဆာရတော့ရလားဘာလွဲနေလဲဟောကာအင်းနာကြီးလိုက်တော့မသိရင်တော့တရားစင်ရှိချောင်းကိုယုံတယ်တရားစင်ချိုးပြီးတော့ယုံတယ်ဆိုပြီးလာနေတဲ့ပုံကိုတောင်းနေတူးနေတယ်ပုံမှန်ကြီးလိုက်ကျွန်တော်တို့အောင်လိုက်ဒီကနေ့တရားစင်ရှိတာယုံလားဆိုယုံတယ်ပြနိုင်တယ်ချိုးပြီးမှတော့ယုံလားယုံလားလည်းပြနိုင်တယ်ဒါပေမဲ့ကာအင်းနာလိုမျိုးများဖြစ်နေမှာတော့စဉ်းစားရပြောရှင်တယ်တကယ်များကိုင်းနာဘာများလဲကျွန်တော်အဲ့ဒီအဖြေကိုကျွန်တော်ပြောစရပေါ့နော်ကျွန်တော်တကယ်စပ်ပတ်တယ်ဆိုကျွန်တော်ပုံမှန်အဖြေလက်ရှာလို့မရလားဒါပေမဲ့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်ဘာယုံကြည်လဲဆိုအများကြီးယုံကြည်တခုရှိတယ်ကျွန်တော်ကလူသားပြတဲ့ကြောင့်ကျွန်တော်အောင်လာနေတယ်ဘယ်သူကဘုံတော်မြင်တယ်ဖျားခင်မြင်တယ်ဖျားခင်မလွယ်ဘူးဘယ်သူလွယ်လဲကျွန်တော်လွယ်တယ်ပြီးရင်တမချန်သာကဖျားခင်ရဲ့ဝန်ကျင်တော်မှုသင်ကြားပြီးဖြစ်တယ်ဒါတော့တမချန်သာမလွယ်ဘူးသူလွယ်လဲကျွန်တော်လွယ်တာပဲကျွန်တော်အဘာလွယ်နေတယ်လည်းမသိဘူးကျွန်တော်ဆုတောင်းတယ်ကျွန်တော်တခုတော့လွယ်နေတယ်လွယ်လို့တော့ပြူဒီကိစ္စကျွန်တော်လွယ်ရင်ပြားသခင်ရှိမှလည်းအကိုင်းတော့သီးသလိုလိုဖြစ်နိုင်တယ်ပြီးသူ့လိုအကျိုးရမယ်လို့မျှော်လင့်ပြီးဆုတောင်းနေတာလည်းဖြစ်နိုင်တယ်ဒါပေမဲ့တခုခုများလွယ်နေသေးရင်တော့မရလိုက်ပါကျွန်တော်အဲ့တော့ကျွန်တော်ဖြစ်နေကျွန်တော်ဆုတောင်းတယ်โอเคရပါကျွန်တော်တကယ်ဒီကိစ္စအတွက်ကျွန်တော်ဒီတမန်ကြီးလေးနားလည်ဖို့အတွက်ကျွန်တော်နှစ်နှစ်သုံးနှစ်လောက်ကြာမယ်လို့ကျွန်တော်ထင်တယ်အဲ့တော့လည်းဖြေမရဘူးတကယ်တော့ဒါပေမဲ့လည်းကျွန်တော်ပြားသခင်ကိုပြားသခင်မလို့ကျွန်တော်လွယ်တယ်ဒါပေမဲ့ကျွန်တော်သိချင်းအဲ့တော့ကျွန်တော်တကယ်မသိချင်းနဲ့ကျွန်တော်ပြားသခင်မှာဆုတောင်းချက်ချင်းသိချင်းမှာတော့သိမယ်ဒါပေမဲ့မမေ့နိုင်ရင်တော့ဆုတောင်းငါဒီကိစ္စမသိနိုင်ပါဘူးကွာမမေ့နိုင်တော့တော့တမန်ကျတဲ့ဘက်ကလည်းနားလည်မလဲတော့တော်ပါပြီသွားဆိုပြီးထားလိုက်ရင်အဲ့ဒါကပြားသခင်လို့တော့မဟုတ်ဘူးသိချင်းပြားသခင်ကိုဝင်ကျွန်တော်တင်နိုင်ရင်ဒီနေ့မှာကျွန်တော်ကကိုင်မေးပြီးလာတယ်ပြီးပြီဆိုမေးလိုက်ကြမဟုတ်ဘူးအဲ့ဒါကိုတကယ်သိချင်းတဲ့လူကလေတကယ်တက်ချင်တဲ့သူကလိုက်ဖို့တင်ရင်တော့ແນ່ກີດາດີດາຈິນເນາະງເງີລີກາລະແມ່ຍောက်ສຽຊາຢູ່ຕິນແນ່ກໍວ່າແມ່ຍောက်ຢ່າງຈິນແນ່ດີຈິນແນ່ສຸທາຍແນ່ສຸບໍ່ຢູ່ຈໍຊິວ່າເຈົ້າເຮົາເຈົ້າເດດະບາຍໂຕວ່າເຈົ້າເຮົາແນ່ມາຈີຈິນນາໄປຢູ່ຫັ້ນລະບາມາບໍ່ຕັດຈິຫັ້ນລະແນ່ມາຈີຫັ້ນວ່າລະດາຈະຕະຊິອະສຸໂລຍີຜິດຈິນແນ່ແນ່ມາຕະຊິສຸໂລຍີບາມາເລລາບໍ່ລະບໍ່ຫຼາລະມືລີຜິດແນ່ດາຈາຢູ່ຫັ້ນລະແນ່ມາກໍຕະແກຕີຈິນຕະແກຕັດຈິນແນ່ສຸວ່າຊາວ່າແດ່ເຈົ້າເຮົາເຈົ້າດີໂລແດ່ດີເຈົ້າມາເຈົ້າບໍ່ເລີຍແດ່ໂອເຄເອົາບາຕ້ອງດ້ວຍລະແລ້ວສໍກາຍນາແດ່ໂຕກາຍນາດີແດ່ကာယနာနဲ့သူ၏ပူဇော်တက်ကောပမာဏမပြုပမာဏပြုတော့မှာထို့ကြောင့်ကာယနာဒီအလွန်စိတ်ဆိုး၍မျက်နာပြက်လေကြီးတောင်းသောသည့်ချက်ကတက်ကသိထားမိလာတယ်ကာယနာကအလွန်စိတ်ဆိုးပြီးမျက်နာပြက်တယ်ပြားလို့ဆိုသူပူဇော်တာကိုသူအတိမတ်မပြုတဲ့အခါမှာစိတ်ဆိုးပြီးမျက်နာပြက်တယ်ကျွန်တော်ဥပမာလူတရရတယ်ဒီမှာရှိတဲ့သတိတချို့ကသူ့လိုသမားတို့အရက်တိုက်ရင်အရက်တော့မှဆိုင်ဟုတ်လားမတော့ရင်နည်းနည်းစိတ်ဆိုးကျင်တယ်ပါလဲဆိုတော့တထက်ရငါမလုပ်ပေးတော့တော့မင်းကမကြိုက်ဘူးလားငါပေးတာငါပေးလို့ငါပေးယူမှပြမှာပေါ့ငါပေးတော့ကိုင်းနားဆိုရပြပြလာတော့ကိုင်းနားဘုရားသခင်ကသူ့အစီအမံလို့ဆက်ဆံတာကိုရောကိုရောကျွန်တော်ဒါပဲကိုရောယူမှာကိုရောမယူဒါလည်းမယူကိုင်းနားကသူကဖခင်ရဲ့တထေးလို့လို့နေသူကအဲ့တော့ဘုရားသခင်ရှိတောင်းယုံလားဆိုဘုရားသခင်နဲ့သူတိတ်ရောတိတ်နေဘုရားသခင်ရှိတောင်းယုံလားဆိုဘုရားကိုတခင်ဖြစ်သူမယုံဘူးဆိုကျွန်တော်ပြောရတယ်တမန်ကျမ်းသာအရင်ဘုရားဆိုတော့ဘယ်လိုပုံကိုလဲဆိုတော့ကျွန်တော်တို့ခံစင်းနေပိုင်နေအမျိုးမျိုးခြေလဲနိုင်နေသူစိတ်ကြိုက်လုံးပိုင်မရှိတော့ဘုရားကတခင်ဖြစ်တယ်အဲ့ကာယနာမှာဘုရားသခင်ရဲ့စကားပြောနေတန်တန်နဲ့သူကပါလဲဆိုတော့ဘုရားသခင်ကိုသူသခင်ဖြစ်လက်ခံနိုင်ဘူးပြောတယ်။အဲ့တော့တကယ်ဘုရားသခင်ငါပြည့်ရပြောမှာ။ငါကြည့်ရစားမှာ။တော်ဘာလို့ရှင်လဲဆိုဘုရားသခင်ကိုချုပ်ချင်။ဟောလာရပါလား။တောင်းရင်မြေသီးနဲ့ပြေးပြီးတော့ကိုရောကျွန်တော်ဒါပြေးပြီးသားပြီးကိုရောကျွန်တော်ဒါပြန်လုပ်ပြီ။ကျွန်တော်တစ်ခါကျရင်ဘာလို့လုပ်ချင်လဲဆိုဘုရားသခင်ကိုအဲ့လိုမျိုးဒီကနေ့လောကမှာလက်ထိုးသလိုမျိုးလုပ်ချင်တယ်။ဘုရားသခင်ကငါကပိုင်လက်ထိုးတာလို့ရအောင်။ကျန်နေဟာမှာပါရည်လားအဲ့တော့ဘာလို့လဲဆိုတော့ကျွန်တော်ပြန်တော့ပုံမှန်တက်မယ်အစာရှောင်စုတော့မယ်ဆယ်ဘုရုပ်ပုံမှန်တက်မယ်အဲ့တော့ပြားတဲ့ဘာတောင်းရှိလဲမဟုတ်ဘူးအဲငါ့ကိုအကောင်းကြီးပေးဖို့တောင်းရှိတယ်ပြားတော့ကျွန်တော်ချုပ်ချင်တာ
근데 너는 왜 배우는 걸 배우노? 야, 너 나라에서 보고가, 까이나 나라에서 보고가, 뼈는 시경, 두 명이 무슨 짓을 배우냐? 뼈는 어떻게, 어떻게 해야 뼈는 신이 저거 두 명이 누가 왜 용기를 해주노? 그래, 그래, 누가 봐봐, 이런 식. 물론 배우는 야루시의 포구려로 하라. 야루시니로, 이 랜정은 두 명이 돌려놓으면 보이나고, 또 내가 봐, 주의라이노? 랜정은 보이네. 좋아하노? 좋아, 다 테레가 야루시의 들을 말로 하래? 엘로미오 까이나 이런 거 보면 쉽네. 펴하다키 못다 캔 펴면 용기 나면 또 펴하다키 그 말이 그냥 되라고 들고 가야 가네래도 뚱이란 놓고 가네 뚱이란 부서 딱 가네 펴하다키 뭐 해고 그래 가냐 저러러 피해달 바래 저러러 아롱래 펴하다키 내 빠뜨려 난 펴하다키 저러러 더 캔 피해달 얘 아롱만 펭총 가네 들어 용기 지 저러러 시베는 거 피면 내들어 펴하다키는 삐임 펴하다키 이제 강진 거 이제 저러러 지대다 공간 저러러 다 비가비 저러러 세월은 해 비가비 그러러 강진 삐임삐 삐임어 난 세이 소이. 그래서 다고 전원에 진행 표기가 두 번 받아 보면 이래 들어. 다이나의 도어를 야가. 피아르키는 칸이요. 럭키 시즌고 구분이가 그렇게. 피아르키는 시장으로 유지하고. 아 조로 로제 말해. 아 조로 로제 말 그거 시. 아 전원을 떠나 말해. 피아르키는 이렇게 두 번요. 피는. 피아르키 진 비비비. 나 진 비비. 나도 잘. 또 뒤에 말한 거 말해서. 피아르키는 아침 로로 빠이네. 또마저나 제가 봐 노래도 로마 오라 다니 세트 눈에 동네 동네 좀 제주 사도 무야미 이자오 타마 편에 배두디 제주 비부드니 칸테노 야로디 고로 태가 다가오 고로 아편 다가오 고로 고로나 다가오 피자이 그러 대아드킨가 하고 제주 셋세진의 둘이 마카이나로 도와주지 오케이 아, 부드리야봐 아프나마오소 멜로에드 나와서 피아가 뜨킨 피바래 네 피아가 뜨킨 피바래 저놈으로 피아오 가자로 발로지냐 저놈으로 피아오 우뷰야마 그러면 바지니래서 저놈으로 피아가 뺨이 우 피우세 저놈으로 보면 그러 저놈 수당비다리 저놈 가리 싸움비와 저놈 애니 싸움비마오 그러예 저놈 변도함으로 알라 아 니냐마 저놈으로 피아가 뺨이야 마 까불로 묘와 난 까불로 묘로 묘와 아니 또 맞잖아 맞더래 라 디모데 오라다 그러면 어떤 이쳐 내가 아마 사별하러 바별해서 생일은 요유에 담아대야니 깨너들이 아친이 소리를 피다리 폐야문에 물려진이 조시와 피디고 들어오지 세팅자이 도도도 들어오고 샤오로 영예도 세팅발에 폐야문에 물려진이 지수와도 조시와 만이 조리가 뭐고래 조리야 바로 폐야문에 빌려줘 까오니 피부네 조시와 야부트와 대면에가 저러로 정부들로 저러 매년 도와주더라. 가자 시바이 쿠로로 매도 봤. 애는 커비로 자주 그래. 다음에 애는 이날에 그 말로 해. 애나 보면 샤피오 우리래. 대화하지 마. 애들이 왜 자래? 애 시바이로 매도 자봐. 자오. 들어 들어 말로 저러. 니 피아리시 고래 거니 민가 하나요. 들어 시바이 어미 말로 그래 나. 내가 내가 피아리 이제 봐 전전이 야 말이. 마마 누구 말로 와 매도 전전이 야 여기 뒤에 뒤마. 다음에 나리 방아 생각 안 하고. 뽕산 시래. 수안 고고 님배. 그래서 저너로 딜로묘 피아드킨의 서산빈지들라서 뺨이 승하다 싶어 피아드킨 시가오를 용하래 알라 다음에 서안빈 조빈에서를 용하 다음에 블라우벨에 들어 꼬바인의 뜨킨의 피 용나 목베네 뭔가 가인으로 향해 뜨킨의 피 뽑는 어 용해 어 두와 두의 부서다 가고 아프게 그래서 다가 두의 바탕마을 바탕마을에서 피아드킨은 바인 추구 승하래 두개 알려야 두와 꼬 부서다 가고 고고해 그럼 롬메알로 피다래 고야 너야 보고 보고 고 용기 좀 보고 보고 고에 세고로 보고 보고 고에 아무리 피는 날 오케이 그럼 엄마한테 내가 뭐가 봐시래 그럼 편의 시마 부서 떠가네 우리 뭐냐 저거로 저너로 아비라가로 도등에 두인 다음에 말해 이 게사에 너 도등에 두인 내고 있네 그럼 헤비야 오르다 말해 뼈 말해 헤비야 오르다 간이 드세 ငယ်ဆက်ကုန်းမှာ ထိုးကြောင့်ညီကိုတို့ယေရှုဤကိုကန္နာတိဟုသောကလကအပြင်ထိုးသခင်ပြင်ဆင်တော်မူသောအသက်လမ်းတည်တွင်ငါတို့သည်တန်ရှင်းရခါနာထဲသို့အသွေးတော်ကိုအမိပြု၍အစီတာမရှိဝင်ရသောအခွင့်ရှိသည်ဖြင့်၎င်းဒီကနေ့ဘုရားသခင်ရှေ့လာရင်တို့ဘုရားသခင်ရှေ့မှာဝင်ခွင့်ရနိုင်တဲ့ပူဇော်တတ်တာတခုပဲရှိတယ်အဲ့ဒါဘာလဲဆိုတော့ယေရှုခရစ်တော်ရဲ့အသွေးတော်ဖြစ်တယ်အာမင် ယေရှုခရစ်တော်အသွေးတော်ကြောင့်ငါဒီနေ့တော့ဘုရားသခင်ရှင်မှာအားရပဲဝင်လို့ရပြီဆိုကျွန်တော်အလုံးဝင်လာခြင်းရှိတယ်အဲ့တော့ဒီနေရာမှာဘုရားသခင်ပြောတဲ့ယေရှုခရစ်တော်ကြောင့်လည်းနားလည်ကြရပါတယ်မိမိကိုခြင်းတရားအပြင်ဘုသူမှာဘုရားသခင်ရှင်မှာဖြောင့်ဝေရဆုံးမရပါဘူးမိမိရဲ့လုံးရအပြင်ဘုသူမှာဘုရားသခင်ရှင်မှာထိုက်တန်ခြင်းဖွင့်ပြလိုက်
바 a 예 e 가 두이로 i 나 u 두 달에 h 야 n 시 a 평 o 하고 a l 때 이 n 저 a 가 o 저 i 치마 보고 야 저런 거 o 나요 e 디 a n 뼈 자고 o 면 뭐든 내가 바 a 들어 두이로 하면 뛰 a 좀 야에서 못 간다 아무튼 아 다루는 이제 다루는 내 자리가 없지 뭐 뭐고 예수 그리스도가 두이로 하면 나도 두 달에 아 빌라 두 두이네 나래 가마 편의 시마 편의 면 하다 비 진짜 나도 예수 그리스도 두이로 하면 나도 두 달에 뭐 편하게 ဒီမဲ့ပြုလေဒါကလည်းလက်ခံရတယ်အဲ့တော့ဒီကနေ့ကျွန်တော်တို့လွယ်လုံးဖြစ်ပါဘူးအဲ့တော့โอเคလွယ်လုံးဖြစ်တဲ့အကြောင်းအရာကဒါတခင်ဘုရားတခင်ဖြစ်တယ်ဒါတခင်ရှိတဲ့အကြောင်းကိုယုံတယ်ဒါတခင်ရှာလို့သူ့ကိုအကျိုးပေးရတဲ့ကျွန်တော်ယုံပါမယ်ဘုပြုကိုယ်ကိုယ်ကျင်လို့ဒါဒီမှာတနေ့မြို့တဲ့တဲ့မဟုတ်ဘူးနေ့ရက်စဉ်ရှိတဲ့နေရာမှာဘုရားတခင်ဘုပြုကိုယ်ကိုယ်နေတဲ့ခါ
샤쿨 불러야 돼. 리치엠 비불러야 돼. 아니, 이 영화 오다 간이 쓰는 말을 해. 나 어때? 저런 부도 하면 이 부도 진짜 엉겨래? 저런 아름띠게? 영화 오다 간이 쓰네? 내때 많이 이거로 다시 연락하나? 다시 연락하나? 펴게? 내때또 무궤도 연락하니 삐죽 놓이고, 대놓이 부조위, 미미코 간하고 펴게? 아, 싹가 챙기고, 대놓 뷰가 더 먹고 뷰미죠? 펴게? 뷰나라고 탁탁이 된다구나? 따이도? 눈썹이. 이냐 말로 진부조진 별에 가면 편의실이라는 진부조진 누가 해? 예수 뒤로 앞에 들어와 편의실을 타이다니냐 아비도 아비 이냐만 진부조진 별에 가면 타이비 다리 꺼머지네 진진 앞에 편의실 바로 락한 나오 놓고 별을 아무도 이 야가 편의실 치마 편의실 꺼머 흑백이 필요해 편의실 빨리 와비 제수로 치모님의 필요해 제수로 치모님의 필요해 저런 니근이 꺼머나 이러래 세부도 비야마 비야바래 편의실 앞에 따바래 앞으로 따라래 뭐 편의실 말로 편의실 딱히 별 이바람에 똥이 타야 하므로 세부로 걸어보게 너희가 시야 아우 편하게 빼라라 아니요 다음 편하게 그냥 빠지는 제수로 치면 하게 돼 아니 아무로 들어로 똥을 구두 타야 하므로 빼 롱이 자라 하므로 그냥 말해 들어 편하게 보면 빼비가 되죠 그냥 제수 뒤에는 제수 치면 이제 다 하게 돼 오케이 아 저는 니근데 저는 왜 됐네 니가 아냐 하나 봐 말해 들어 저는 왜 롱이 피우지 뭐 가이나로 루에다 루에 비유 그럼 호피꼬가지 나라에 가마 저런 용지지 잘 루에니 루에 비유 자든 시장 용지와 조비다 용지와 특히 피정 용지와 이제 가마 사비 펴드긴 루에 비유하네 이제 스네마 세면도 배우는 루에 비유야 아우루 하나 수정야 제수 전에 고시한 파 펴드긴 Jesus tem mais coisas em Jesus até tá pior. Coisas que o povo vem a ti, coisas em Jesus até tá pior. Tanto de coisas a cubi cubo é digo, coisas de e cubi tem se se não é tolo. Pena que tinha de dia de né, se vai longe de che, sai um pena de longe de che, che che em tai né. Coisas de lugar ni, ni tai até sim de. Coisas a semana do povo pior nem me chama, Jesus que vai ou. 근데 막 앞에 이렇게 떨어뜨려야 막 그러시면 또 이미지 보여 로그라도 어떤데 다이 쇠코 그러시 인연에 역시 되는데 그러시 그거 때문에 비와 그거 때문에 묘림이 떠내서 그냥 역시 그냥 그러시 설레비 맞아요 가운데 비와 제수 되네 그러 제수로 지문을 예수 나무에 쓰겠어 또 많이 아멘 저는 베네르마 사비로 그러시는 사과야